ဟိုဟာကောင်မလေးကိုပို့ပြီးတော့ကိုကပိုက်ဆိုင်ချင်တာကိုပိုက်ဆိုင်ချင်တယ်ဆိုတဲ့အတွက်ကျန်တဲ့ဟာတွေကလုံးဝမေ့ထားလိုက်ရတာဒါကိုရဲ့ပြိုင်ဘက်ပဲအဒီကောင်မလေးကိုငါရောက်အောင်ယူမယ်အဲအဲ့ဒီစိတ်နဲ့ပဲကျွန်တော်ကိုကိုအောင်ရင်းလင်းရလဲအမြဲတမ်း respect နဲ့ကျွန်တော်ကိုအမြဲတမ်းအာညီလေး sorry နော်သူတွန်းထုတ်လိုက်တာဆိုမှ sorry နော်ကျွန်တော်လည်းအမြဲတမ်းအဲ့လိုပဲကိုငါဝလာ sorry ပဲကတော့အဲအမြဲတမ်းတယောက်နဲ့တယောက်အမြဲတမ်း respect ရှိတယ် Wing up by my trap out shot it click down no can't you my lamp ya pa kwa lu myo pho naturally i rip your thing need out me jungle blue my meတရားတွေကတော့နေတိုင်းမှာပဲအများကြီးပဲဒီဇက်ကားဇက်ကားတစ်ခုပြီးသွားတိုင်းမှာအမှတ်တရတွေအများကြီးကြံခဲ့တာပေါ့နော်အခုလည်းဒီအမွေဇက်ကားလေးလည်းကြံခဲ့ပါတယ်ဒီအမွေထဲမှာဆိုတော့ဟိုမတ်ရွှေတနည်းရဲ့ character နာမည်ကတော့အသက်ပေါ့နော်အသက်နဲ့ဘာကြံလဲဆိုတော့ဒီက तू ဝန်းနေရတဲ့ငိုရတဲ့ဆင့်နေဆိုရင်သူကမူးဝင်ပြီးသွားရင် director ကတ်လို့អော်ရင်တော့မှမရက်တော့ဇက်တိုင်းငိုနေရောအဲ့ကျွန်တော်ကကိုက short ချော့ရတာချော့ရတာအကုန်လုံး shooting တစ်ခုလုံးကချော့ရအဲ့ဒါလေးကတော့အမှတ်တရပဲပေါ့နော်ပြီးရင်လည်းမုတ်တွေရမ်းစားတာပေါ့အတကရန်ချိန်လုံးသူ shooting လာတဲ့နေ့ဆိုအမုတ်ကအပြည့်ပဲကိုယ်လည်းစားရတယ်သူကိုယ်တိုင်လည်းစားရတယ်တခြားလူတွေလည်းအကုန်ကြွေးရတယ်သူကသူဟာလုတ်တယ်အေးအဲ့ဒါတော့တကယ်အမှတ်တရတယ်ပေါ့ပြီးရင်သူအဲ့ငပိချက်တွေလည်းဘာတွေလည်းမသိဘူးဟာအများကြီးတော်တော်တော့ကောင်းတယ်ကိုယ်လည်းစားရတော့ပျော်စရာကြီးအာမွေသားမှာဆိုတော့တယောက်တစ်မျိုးစီမွေတာပေါ့နော်ဒီမဟာမြိုင်မိသားစုကြီးမှာတော့ဟိုမွေသားအဓိကမွေသားတော့တယောက်ချင်းစီပဲပေါ့ဒါမဲ့တကယ်ဇလန်အတိအကျကိုတော့ပြိတ္တကြီးလည်းကြီးမှာပဲသိမှာပေါ့နော်ဘာလို့ဆိုတော့ဟိုခုမှပိုင်းဒီနေ့မှပိုင်းနှစ်ပဲရှိသေးတယ်လေအားကြောင့်မို့ပြောတော့ပါဦးကျွန်တော်ပိုင်း30ခင်ဗျဥစ္စာတဏ္ဍာကတော့ကျွန်တော်ရဲ့ type ကကိုလုံးမကိုရတာပို့ပြီးတော့တံပိုးထားတယ်အဲကျွန်တော်နည်းနည်းတော့မာနလေးတော့ကြီးတယ်ပေါ့နော်ကိုလုံးဒီအရာကိုကိုလုံးယူလိုက်လို့ရလာတဲ့ဟာကိုပို့ပြီးတော့တံပိုးထားရကမှတည်တာအားကြောင့်မို့သူများရှိအလွယ်တကူရတဲ့ပစ္စည်းတည်းငါကိုယ်ကစူးစမ်းပြီးတော့မှအပတ်တစ်ခုစူးစမ်းပြီးတော့မှရလာတဲ့ဟာကကိုယ့်အတွက်အရန်တံပိုးရှိတယ်အဲ့လိုမျိုးကျွန်တော်လည်းတိုက်တယ်ကိုအောင်ရင်းလင်းကလည်းဟိုတကယ်စီနီယာကြီးတယောက်ပြီးပြီးကျွန်တော်လက်တွဲခေါ်ပေးတယ်ဟိုဥမာ dialogue တွေဘာတွေဆိုလဲအများကြီးတင် जा ပေးတယ်ဘယ်လိုပြောရမလဲဒါလေးပြောလိုက်ရင်တော့ဒီဇက်အတွက်ဘယ်လိုကောင်းသွားမလဲ character အတွက်ဘယ်ကောင်းသွားမလဲဆိုတဲ့ဟာတွေအများကြီးတင်ပေးသွားတယ်အဲ့မော့ဟိုရှင်ရတာအဲ့မော့ဇက်အလိုရပေါ့နော်ဇက်အလိုရကျွန်တော်တို့ကဒီရွှေရုပ်ဆိုတဲ့ကောင်မလေးကိုပြိုင်တူချစ်မိကြတဲ့အတွက်အဲ့လိုမျိုးရှင်ရပြန်ရဖိုက်ရတာလေးတော့ရှိတယ်ပေါ့ကိုယ့်ရဲ့ senior ဆိုတော့ကျွန်တော်လေးစားတဲ့စိတ်ကအဓိကပါပဲကိုယ့်ရဲ့လေးစားတယ်ဒါပေမဲ့ဇက်အရဆိုရင်တော့ဟိုဟာကောင်မလေးကိုပို့ပြီးတော့ကိုကပိုက်ဆိုင်ချင်တာကိုပိုက်ဆိုင်ချင်တယ်ဆိုတဲ့အတွက်ကျန်တဲ့ဟာတွေကလုံးဝမေ့ထားလိုက်ရတာဒါကိုယ့်ရဲ့ပြိုင်ဘက်ပဲအဒီကောင်မလေးကိုငါရောက်အောင်ယူမယ်အဲအဲ့ဒီစိတ်နဲ့ပဲတယောက်ဆောင်ဖြစ်တာရှိတယ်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 ကိုကလည်းကျွန်တော်ကိုကိုအောင်ရင်းလင်းကလည်းအမြဲတမ်း respect နဲ့ကျွန်တော်ကိုအမြဲတမ်းအာညီလေး sorry နော်သူတွန်းထုတ်လိုက်တာဆိုမှ sorry နော်ကျွန်တော်လည်းအမြဲတမ်းအဲ့လိုပဲကိုငါဝလာ sorry ပဲကတော့အမြဲတမ်းတယောက်တယောက်နဲ့တယောက်အမြဲတမ်း respect ရှိကြတယ်ဟုတ်အများကြီးပေါ့အများကြီးပေါ့တချို့ dialogue တွေဆိုရင်ကို့အနေနဲ့အရင်သိမထီရောက်သေးဘူးဆိုရင် तू တေးသေးချာချာညီလေးလာအကိုပြောပြမယ်တရားဒီဟာဒီလိုလိုတော့သူဒီလိုပြောတော့မှဒီ character နဲ့ကိုကတပိုးပြီးတော့အဆင်ပြေမဲ့ဘာညာပညာဆိုပြီးတော့တေးသေးချာချာစိတ်ချေလက်ရှိနေအများကြီးတင်ပေးပါโอเคดีอมวยสลันด้วยนี้ကိုကုညီကုညီထောက်ပံ့ပေးတယ်မဟာမိသားစုနဲ့ဒါဗန္ဒာ production အပေါ်မားတွေကိုအများကြီးကျေးဇူးတင်ပါတယ်ပြီးတော့အမွေ team တစ်ခုလုံးရောကိုယ့်ရဲ့ senior တွေဖြစ်တဲ့အမှုပညာရှင်ညီကိုမောင်နှမတွေအားလုံးကျွန်တော်လက်တွဲပေးတယ်ရုံရုံကြီးနဲ့လက်တွဲပေးတယ်ဟိုအကုန်လုံးကိုကျွန်တော်ကျေးဇူးတင်ခြင်းပါတယ်ဒီอมวยสลันด้วยนี้ကိုအခုဒီနေ့ကတော့အပိုင်း2ဖြစ်သွားပြီပေါ့เนาะအပိုင်း30ကိုတည့်ရမှာတစ်ပိုင်းပြမှာပါအဲ့ဒီအတွက်ဒီအမွေဇလန်တွဲလေးကိုမဟာ application မှာပဲကြည့်ကြပေးဖို့အတွက်ကျွန်တော်မြစ်တရရက်ခံပါ